မိဘပြည်သူများခင်ဗျာအခုချိန်အနေစပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ထူးခြားတဲ့မြေပြင်အနေအထားသတင်းတွေရဲ့နောက်မြန်မာနိုင်ငံရေးပြောင်းလဲမှုတွေရဲ့နောက်တော့ပြည်သူအုပ်ချုပ်စနစ်ကဘယ်အတိုင်းအတာထိရောက်နေပြီဆိုတဲ့အကြောင်းနဲ့နောက်ကမ္ဘာအခြေအနေမှာပြည်သူလူထုကဘယ်အခြေအနေထိရှိနေပြီလဲနောက်မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီကရောမြန်မာနိုင်ငံကိုသူတို့တွေဒီလက်တွေ့မြေပြင်မှာအုပ်ချုပ်လို့2020နှစ်မှာရနေသလားသူတို့ရဲ့အကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှဖွဲ့စည်းပုံအခြေခံဥပဒေတွေကရောအသက်ဝင်နေသလားဆိုတဲ့အကြောင်းအရာတွေကိုဒီနေ့မြန်မာနိုင်ငံသတင်းတွေကိုပြောရင်းနဲ့အတူကျွန်တော်တို့သုံးသပ်လိုက်အောင်နော်အဲ့တော့ပထမဥစွာနဲ့ပေါ့နော်ကျွန်တော်တို့ကြားရတဲ့ယနေ့တည်ရတဲ့သတင်းလေးပေါ့နော်ယနေ့တည်ရတဲ့သတင်းလေးကတော့ဒီ6ရက်နေ့ပေါ့နော်6ရက်နေ့မှာတည်ရတဲ့သတင်းလေးကတော့မှုန်းနေတာပဲအဲ့ဒါတော့ဗာလဲဆိုလို့ရှိရင်တော့စကိုင်းတိုင်းဟာဆိုလို့ရှိရင်တော့မြန်မာနိုင်ငံရဲ့ဤသူလူထုရဲ့လွတ်မြောက်ရေးအနေနဲ့တခုဖြစ်နေပြီဆိုတော့ကိုဒါပြောလို့ရပါပြီနောက်ပထမအခုလိုမျိုးပေါ့နော်စကိုင်းတိုင်းဟာပြည်သူတွေရဲ့လွတ်မြောက်ရေးအနေနဲ့တခုဖြစ်ဖို့အတွက်ကိုဒါစူးစမ်းပေးကြတဲ့နောက်ပထမဘာမို့ကောက်ွယ်ပေးကြတဲ့စကိုင်းတိုင်းမှာရှိနေတဲ့ပြည်သူကောက်ွယ်တက်မတော်အားလုံးเนาะပြည်သူကောက်ွယ်တက်မတော်သားတက်မတော်သူတက်မတော်သားများအားလုံးကိုပြည်သူလူထုအားလုံးကလည်းအငြင်းကျေးဇူးတင်ပါတယ်ပြီးတော့စကိုင်းတိုင်းဟာဆိုလို့ရှိရင်တော့မြန်မာနိုင်ငံရဲ့ပထမအဆုံးသောတကယ်ပဲလွတ်မြောက်နိုင်ငံပုံစံအတွင်ကိုပြောင်းလဲလာတာထူးရတဲ့အတွက်ကြောင့်အင်တန်ဝမ်းသာပါတယ်အဲ့တော့စကိုင်းတိုင်းလိုပဲပေါ့เนาะကျန်တဲ့အတိုင်းနဲ့ပြည်နယ်တွေအားလုံးကလည်းအတွင်ပြောင်းလဲလာနိုင်မယ်လို့ညွှန်လင်းပါတယ်အဲ့တော့စကိုင်းတိုင်းမှာကျွန်တော်တို့ဒီအကြမ်းဖက်စစ်ကောင်စီခြေချလို့မရအောင်ကိုပဲအပတ်ပတ်ကနေပြီးတော့မှပြည်သူကာကွယ်တပ်မတော်သားတွေဟာဆိုလို့ရှိရင်တော့ဒါနီမနာညမနာဒီအကြမ်းဖက်စစ်ကောင်စီတွေကိုတိုက်ထုတ်တဲ့ဟာတွေကလည်းအင်မတန်အားရပွေရကောင်းပါလေเนาะနောက်ပြီးတော့မှတိုင်းနဲ့ပြည်နယ်14ခုမှာရှိနေတဲ့တိုင်းတောင်ပေါ်မြေပြတ်မကျန်ဒီအကြမ်းဖက်စစ်ကောင်စီကိုဆက်လက်ပြီးတော့မှတွန်းလှန်နေတဲ့ဟာတွေကလည်းအင်မတန်အားရလာပါတယ်အဲ့တော့ဟိုကျွန်တော်တို့ဒီပြည်သူနဲ့ပတ်သက်တဲ့ဒီတွန်းလှန်ရေးအင်အားစုကြီးတွေကပြန်ကြည့်မယ်ဆိုလို့ရှိရင်အားရတယ်တရက်တရက်နိုင်ပိုင်း၄တောင်မှနည်းနည်းကွာရင်တော့မှဟိုအင်တိုင်းအားတိုင်းပြည်သူလူထုဘက်ကတွန်လိုင်းအင်အားတွေဟာတစတဲ့တစတဲ့မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့တိုးပွားလာတာများပြားလာတာကိုတွေ့ရပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အုပ်ချုပ်ရေးတွေကိုကြည့်မယ်ဆိုလို့ရှိရင်တော့အကြမ်းဖက်စစ်ကောင်စီဟာဆိုလို့ရှိရင်တော့လက်ရှိမြန်မာနိုင်ငံရဲ့အခြေအနေမှာသူတို့တွေဒီသူတို့အချင်းချင်းတစ္ဆာဖောက်သွားမှာသူတို့အရန်ကြောက်တဲ့အနေအထားကိုတွေ့ရပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကအခုတလုံးဘာတွေလုပ်တယ်လဲဆိုတဲ့ဟာတွေကိုကျွန်တော်ပြန်လည်ပြီးသုံးသပ်မယ်ဆိုလို့ရှိရင်တော့အကြမ်းဖက်စစ်ကောင်စီကအခုရပိုင်းမှာသူ့ရဲ့လူအချင်းချင်းကသူတို့အချင်းချင်းတစ္ဆာဖောက်သွားမှအင်မတန်ကြောက်တဲ့အတွက်ကြောင့်မလို့ဘွဲ့ဒီဂရီတွေကိုအရေးပေါ်ပေးနေတာကိုတွေ့ရပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကသူတို့ရဲ့လူအချင်းချင်းတစ္ဆာဖောက်သွားမှသူတို့ရဲ့လူအချင်းချင်းအဲသူတို့ကိုကြောက်ခိုင်းသွားမှကိုအင်မတန်ကြောက်ရွံ့စိုးရိမ်နေတဲ့အနေအထားတစ်ခုကိုဒါတွေ့ရပါတယ်နော်အဲ့တော့အကြမ်းဖက်စစ်ကောင်စီရာဆိုလို့ရှိရင်တော့ယခုအချိန်မှာဆိုလို့ရှိရင်သူတို့လူအချင်းချင်းအဲတစ္ဆာဖောက်သွားမှသူတို့အရန်ကြောက်နေတဲ့အချိန်ကြီးတွေ့ရပါတယ်နော်အဲ့ဒါလေးတွေကိုတွေ့ရပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီရာတော့သူတို့ရဲ့အုပ်ချုပ်ရေးမှာပြည်သူလူထုကိုကြောက်လန့်နေရရုံတင်မကသူတို့လူအချင်းချင်းသူတို့ပုံမှာတစ္ဆာဖောက်သွားမှစိုးရိမ်ရတဲ့ပုံစံအင်းနဲ့အတူမြန်မာနိုင်ငံမှာအခုသူတို့ရဲ့အုပ်ချုပ်ရေးရန်ရာဒါလဲပတ်နေရပါတယ်ဒါပေမဲ့ NUG ရဲ့ကျွန်တော်တို့နိုင်ငံရေး strategy တွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ NUG ကဆိုလို့ရှိရင်တော့ကမ္ဘာတန်တမန်အရာမှာ NUG ကတခါတည်း perfect အောင်မြင်သွားပါပြီလို့သုံးသပ်လို့ရနေပါပြီအဲ့တော့နိုင်ငံတကာမှာရှိနေတဲ့ဒါနိုင်ငံတကာအဖွဲ့ဝင်တွေအားလုံးကလည်းမြန်မာနိုင်ငံအတွက်တိကျသေးကြတဲ့ဒါအစိုးရတရားကိုလည်းတွေ့သွားပါပြီအဲ့တော့ဒီ NUG နဲ့နိုင်ငံတကာဆက်ဆံရေးတွေဟာပုံမှန်ပြီးတော့မှအောင်မြင်လာလိမ့်မယ်လို့ဒါပြောချင်ပါတယ်နော်အဲ့တော့အမေရိကန်ကလည်း NUG နဲ့ဒါလက်တွဲပြီးအလုပ်လုပ်လိုက်အပိုင်းနေကြီးဒါပေမဲ့အမေရိကန်ပြည်ထောင်စုပေါ်နဲ့ဒါအင်အားကြီးနိုင်ငံတစ်ခုဖြစ်ပါတယ်တကယ်တော့အဲ့ဒါသဘာဝကျပါတယ်အဲ့တော့ကမ္ဘာမှာအင်အားကြီးဒီမိုကရက်တစ်နိုင်ငံနေနဲ့အတူလက်တွဲပြီးအလုပ်လုပ်သွားမဲ့ NUG ရဲ့နိုင်ငံရေးစတရက်ဂျီတွေဟာဆိုလို့ရှိရင်လည်းအင်မတန်ကိုလက်တံမြောက်လောက်ပါတယ်ဒါပေမဲ့အတွေးခွန်မြောက်တယ်ပေါ့နော်အတွေးခွန်မြောက်ပါတယ်အဲ့တော့ NUG ရဲ့လှုပ်ဆောင်ချက်တွေကလည်းအင်မတန်အားရပြီးတော့မှမြန်မာနိုင်ငံမှာပြည်သူလူထုအားပြည်သူလူထုတကယ်ကိုပြည်သူနဲ့အတူတသားတဲ့နိုင်ငံ strategy တွေကိုအုပ်ချုပ်နိုင်စွမ်းနေနောက်ပြီးမှရင်ဘတ်ချင်းတူပြီးတော့မှဒါလက်တွဲနိုင်စွမ်းတွေကိုတွေ့ရတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်နောက်ပြီးမှမြန်မာနိုင်ငံမှာရှိနေတဲ့တိုင်းဒေသလက်နက်ကနေအားလုံးကလည်းပြည်သူလူထုဘက်မှအငြင်းနဲ့ယက်တီပြီးတော့မှပြည်သူအတွက်နိုင်ငံအတွက်ကိုယက်တီပေးတာကိုတွေ့ရပါတယ်အ
အဲ့တော့ပြည်သူ့ဘက်မှာများလာတယ်ပေါ့နော်အဲ့ပြည်သူ့ဘက်မှာဟိုအင်အားတွေကပို့ပြီးတော့မှများလာတာကိုတွေ့ရပြီးတော့မှအကြမ်းမဆက်ကောင်စီရဲ့နေမျိုးတွေဟာမြန်မာနိုင်ငံမှာပို့ပြီးတော့မှကျင်းပြောင်းလာတာကိုတွေ့ရပါတယ်နော်အဲ့တော့အကြမ်းမဆက်ကောင်စီရဲ့အသက်ရှင်ကြီးဟာအသက်ရှူလမ်းကြောင်းတပြည့်ပြည့်နဲ့မြန်မာနိုင်ငံမှာကျင်းပြောင်းပြီးတော့ကျင်းပြောင်းတဲ့ကျင်းပြောင်းတဲ့နဲ့သူတို့ရဲ့ဘဝနေဝင်ချိန်ကြီးဟာတပြည့်ပြည့်နဲ့မြန်မာနိုင်ငံမှာတော်တော်လေးရောက်နေတာကိုတွေ့ရပါတယ်နော်ဟုတ်ပါပြီအဲ့တော့ဒါတွေကတော့ကျွန်တော်တို့ဒါဒီနေ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးမှဒါကျွန်တော်တို့ရေးပူးရပါတော့ဒါတွေ့မြင်တဲ့ဟာလေးကိုပြောသွားတာပါအဲ့တော့ဒီနေ့တနေ့လုံးမှာပေါ့နော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးမှသတင်းတွေရှိပါတယ်မြေပြင်အနေအထားသတင်းတွေထူးခြားတာတွေလည်းအများကြီးရှိပါတယ်အဲ့တော့နေတွေ့မြန်မာကတော့ဒါဒီလိုမျိုး speed out လုပ်ပြီးတဲ့အခါမှာရွေချက်တွေကဘာလဲဆိုလို့ရှိရင်တချို့သောသူတွေကစာဖတ်လို့မရပါဘူးနော်တချို့သောမိဘညီကိုမောင်နှမတွေကစာဖတ်တဲ့အပိုင်းမှာစာဖတ်လို့မရပါဘူးအဲ့တော့နေတမြန်မာဒီလို speed out လုပ်ပြီးတဲ့သတင်းတွေကို speed out ပြန်လုပ်ပြီးတဲ့ဆိုတဲ့အခါမှာဒါစာမဖတ်နိုင်တဲ့မိဘညီကိုတွေဒီလိုမျိုးဒီသတင်းလေးကိုနားထောင်ခြင်းအားဖြင့်ပေါ့နော်မြန်မာနိုင်ငံအခြေအနေတွေကိုသိသွားဖို့အတွက်ဖြစ်ပါတယ်နောက်ပြီးတော့မှဒါတော်တော်များများတချို့ဆိုလို့ရှိရင်ငကြက်လေးတက်ပြီးတော့မှနားထောင်ကြတယ်တဲ့အဲ့အတွက်တဲ့အထူးကျေးဇူးတင်ပါတယ်နော်အဲ့တော့ဒီနေ့တနေ့လုံးမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့ဘာသတင်းလေးတွေထူးခဲ့တယ်လဲဆိုတဲ့ဟာတွေအားလုံးကိုအသေးစိတ် speed out လုပ်ပေးပါမယ်အဲ့တော့တနေ့တာလုံးမှာမြန်မာနိုင်ငံအခြေအနေတွေကိုမသိသေးဘူးဆိုလို့ရှိရင်တော့အခုနေတဲ့မြန်မာအခု speed out လုပ်ပေးတဲ့ live ကိုကြည့်လိုက်ခြင်းအဖြစ်မြန်မာနိုင်ငံအနှံ့ဒေသအနှံ့တွေမှာဘာတွေဖြစ်နေတယ်လဲဆိုတဲ့ဟာတွေကိုချက်ချင်းသိသွားရမှာဖြစ်ပါတယ်နော်အဲ့တော့အခုကျွန်တော်တို့မြန်မာနိုင်ငံအနေအထားနဲ့ပတ်သက်ပြီးတော့မှဒီနေ့ဘာတွေထူးခြားတယ်လဲဆိုတဲ့သတင်းတွေအသေးစိတ်ကို speed out လုပ်ပေးမှာဖြစ်ပါတယ်ဇန်နဝါရီလ6ရက်နေ့ပေါ့နော်တက်မ22မှာတဲ့တက်ပြေးတွေများလာတယ်ဆိုတဲ့သတင်းကိုကျွန်တော်တို့ရရှိထားပါတယ်အဲ့တော့တက်မ20နဲ့နှစ်ပေါ့နော်အကြမ်းမဆစ်ကောင်စီဘက်ကတက်မ20နဲ့နှစ်ကတက်ပြေးတွေညားလာတယ်ဆိုတော့ညီပြင်းအနေအထားသတင်းကိုရရှိထားပါတယ်အဲ့တော့စင်ရင်မပြပဲနဲ့တက်မှုတက်မမှု GI ဒူပိုမှုကြီးဝေလင်းအောင်နဲ့တင်ရမှုများလာစာလိန်ထုတ်စားနေတဲ့သတင်းတွေကိုလည်းရရှိထားတဲ့ပြင် G1 နဲ့တက်မမှုရာထူးတူပြောင်းရွှေ့တာတွေကိုလည်းလှုပ်ဆောင်နေတယ်ဆိုတော့တက်တွင်းသတင်းအမြင့်အမြင့်တစ်ခုကိုလည်းရရှိထားပါတယ်အဲ့ဒီရရှိထားတဲ့တက်တွင်းသတင်းအရင်းအမြစ်တစ်ခုကိုလည်း speed out လုပ်ပေးသွားမှာဖြစ်ပါတယ်။ကရင်ပြည်နယ်ဖမ်းအံမြို့အခြေဆိုင်တက်မ20နှစ်လို့သိရတယ်။20နှစ်ရဲ့လက်အောက်တိုင်ရင်တက်ဖွဲ့များဆိုလို့ရှိရင်တော့စစ်တပ်ကနေပြီးတော့မှအခုဆိုလို့ရှိရင်ထွက်ပြေးသူတွေများစွာရှိနေပြီဆိုတော့အကြောင်းကိုအတွင်းသတင်းအရသိရပါတယ်။အဆိုပါထွက်ပြေးတဲ့စီးရင်တွေကိုတင်ပြခြင်းမရှိဘဲနဲ့တက်မှု G1 ဒုရယဘုံမှုကြီးဝေလင်းအောင်နဲ့တိုင်ရင်မှုများကလာစာတွေယခုအချိန်မှာလိန်ထုတ်ပြီးတော့မှစားတောက်နေတယ်လို့သိရပါတယ်။တရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်တပ်ပိုင်းအသားဝိုင်းကနေပြီးတော့မှဒီသတင်းကိုသိရတာဖြစ်ပါတယ်ခင်ဗျာ။တက်မ20နှစ်လက်အောက်တိုင်ရင်မှုတွေကတော့တိုင်ရင်1ရင်းကိုစစ်ပြေး30ကျော်လောက်ဒီကိုယခုတိုးပွားများပြားလဲတယ်ဆိုတဲ့အတွင်သတင်းကိုရရှိထားပါတယ်။တက်မ G1 စစ်ဦးစီးပထမတန်းဒုဗိုလ်မှုကြီးဝင်လင်းအောင်နဲ့တိုင်ရင်မှုတွေပေါင်းပြီးတော့မှထွက်ပြေးသွားတဲ့စစ်တပ်ကြီးရဲ့လာစာတွေကိုယခုလက်ရှိအချိန်မှာလိန်စားပြီးတော့မှထုတ်ယူစားတောက်နေတယ်လို့သိရပါတယ်။ G1 ဒုမူကြီးဝင်လင်းအောင်ကကတိုင်မှာအစည်းအဝေးတက်လို့ရှိရင်ဂါဘရာလက်ဆောင်ပေးရတယ်ဆိုပြီးမှတိုင်ရင်မှုတွေစီကနေပြီးမှခွင့်မဲ့စစ်တပ်ကြီးလာစာတွေကိုတောင်းတယ်လို့မြေပြင်အနေအထားသတင်းအချက်အလက်တွေကိုတည်ထားရပါတယ်။အခု G1 ဒုမူကြီးဝင်လင်းအောင်နတ်တခပတိန်ကိုပြူဟာမှုအဖြစ်အပီပြောင်းသွားပြီဆိုတော့မြေပြင်အနေအထားသတင်းတွေကိုလည်းစတိုက်ဆိုသလိုကျွန်တော်တို့ကြားသိထားရပါတယ်။တက်မမှုဘုံမှုချုပ်စောမင်းလက်ကလည်း G1 ပြောတာရုံနေဆိုပြီးတော့မှတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ပိုင်းအတိုင်းဝိုင်းကနေပြီးတော့မှသိရပါတယ်ခင်ဗျာ။ဒီသတင်းတွေကတော့တက်တွင်းနဲ့ကနေလာတဲ့သတင်းတွေဖြစ်နေပါတယ်။ G1 ဒုမူကြီးဝင်လေအောင်အားဆိုလို့ရှိရင်တော့2019 2020ကရခိုင်မှာတိုက်ပွဲကျသွားတဲ့အရာရှိစစ်တပ်များအတွက်မြောက်ရီမြို့မှာချာတာပေးတဲ့မြေကွက်များစွာကိုသူကမတရားယူပြီးတော့မှကြာဆုံးစစ်တီတွေကိုထောက်ပံ့ခြင်းငွေကျပ်9သိန်းတာသူတို့တွေကနေပြမှာပေးအပ်ခဲ့ပါတယ်။ဒီသတင်းတွေကတော့စစ်တပ်ဘက်ကရက်ကွက်သတင်းနေအတွင်းသတင်းရကျွန်တော်တို့သိရခြင်းပဲဖြစ်ပါတယ်။လက်ရှိမှာတက်မ20နဲ့တက်မမှုကဆိုလို့ရှိရင်တော့စစ်တပ်ကတို့ကြောင်းအဖြစ်ယာလူတိုးပြောင်းရွှေ့သွားပြီးဖြစ်တဲ့ဆိုတဲ့အကြောင်းစစ်ပြေးများအတွက်လာစာကိုလည်းလိန်ထုတ်တဲ့စနစ်ကလည်းကြန့်ရှိနေပါတယ်။နောက်တက်လာမဲ့တန်ရင်မှုတွေကဆက်လက်ပြီးတော့မှအဲ့လိုမျိုးစစ်ပြေးတွေရဲ့လာစာတွေကိုလိန်ထုတ်ဖို့အတွက်ဆက်လက်ပြီးအစီအစဉ်တွေဆက်ရှိသေးတယ်ဆိုတဲ့အကြောင်းတက်တွင်သတင်းအချင်းမီဒီယာဆက်တိထားရပါသေးတယ်ခင်ဗျာတက်မမှုဘုံမှုချုပ်စော်မင်းလည်းဟာသူရာထူးထိခိုက်မှာစိုးတဲ့အတွက်ကြောင့်ခွင့်မဲ့စစ်ပြေးစစ်တီစင်းတွေကိုတင်ခွင့်မပြုပါဘူးအခု
ရာထူးတိုးပြီးတော့မှစစ်တပ်ကတို့ចောင်းကြီးအဖြစ်သူတို့တွေကပြောင်းသွားတယ်စစ်ပတ်တရင်ရက်ွက်ကနေပြီးမှဒီတရင်နဲ့ပတ်သက်ပြီးအတွင်တရင်တွေကိုတည်ထားရပါတယ်ခင်ဗျာလက်ရှိတရားမဝင်အကြမ်းမဆစ်ကောင်းစီစစ်တပ်အတွင်မှာစစ်တီများနဲ့တက်မီသားစုတွေအားလုံးဟာဆိုလို့ရှိရင်တော့စိတ်တက်ကြနေတဲ့ယောဂါကိုတက်ဆွဲနေပါပြီတက်ပြီးအရေးအတွက်ကလည်းအခုဆိုလို့ရှိရင်အချိန်တိုင်းလိုလိုညပြလာပါပြီတရားမဝင်အကြမ်းမဆစ်ကောင်းစီတရက်တက်ပြီးညပြလာမှုကိုထိန်းချုပ်ဖို့အတွက်မိသားစုတွေကိုတက်ပြင်ပထွက်ခွင့်မပြုဘဲနဲ့အတက်တွင်းနေတဲ့မှာနော်အကျေချုပ်ပုံစံလိုမျိုးအခုချုံနောင်ထားတဲ့တရင်တွေအဲ့လိုပိတ်လောင်ထားတဲ့တရင်တွေလည်းရှိနေပါပြီလို့တက်တွင်းတရင်အရင်မြစ်တွေအရကျွန်တော်တို့သိရပါတယ်ခင်ဗျာဒါအပြင်လာမဲ့ဇန်နဝါရီလ9ရက်နေ့မှာနိုင်ငံတော်ဝန်မှရှိနေတဲ့စစ်မျက်နှာပြင်ဖွင့်ထားတဲ့နေရာလေးကိုထုတ်လို့စစ်တီများထပ်မံပေးဖို့ရင်ပြင်ဆင်နေတယ်နောက်ပြီးမှစစ်တီများနဲ့စစ်တီမိသားစုများအဲ့ဒီအတွက်ကြောင့်အရန်ကိုစိုးရင်ပူဆွေးတော့ကလည်းရောက်နေတယ်လို့ဆိုတဲ့တရင်တွေကိုအတွင်းတရင်တွေကိုလည်းထပ်သိရပါသေးတယ်အများစုကတော့ကျွန်တော်တို့တိုက်ပွဲရှိတဲ့မသွားလို့ကြပါဘူးမိသားစုလိုက်ထွက်ပြေးလို့ကြရတဲ့ဆိုတဲ့အကြောင်းစစ်တပ်အတိုင်းအဝိုင်းအတွင်းသတင်းအရင်အမြင့်တရားကျွန်တော်ဒီသတင်းတွေကိုဆက်လက်ပြီးတည်ထားရပါပြီခင်ဗျာအဲ့တော့အချမ်းမဲ့စစ်ကောင်စီအားဆိုလို့ရှိရင်တော့အတင်းအဓမ္မသူတို့ရဲ့တကယ်ဆိုလို့ရှိရင်ပေါ့နော်ဒီတက်တွင်းထဲမှာရှိနေတဲ့မိသားစုတွေတော်တော်များများရှည်တန်းကိုမထွက်ချင်ကြတဲ့အနေအထားကိုတွေ့ရပါတယ်ဒီအချိန်မှာမတရားအာဏာသိမ်းပြီးတော့မှဂုဏ်သွေးဆုပ်ထားတဲ့အချမ်းမဲ့စစ်ကောင်စီကတက်တွင်းထဲမှာရှိနေတဲ့စစ်သားတွေစစ်သားမိသားစုတွေကိုအတင်းအဓမ္မရှည်တန်းကိုပို့ပြီးတော့မှသူတို့တွေဒီချုပ်ကပ်မှုတွေကိုပုံမှုပြီးတော့မှလွှမ်းမိုးလာတယ်ဆိုတဲ့အနေအထားတစ်ခုကိုကျွန်တော်တို့တွေ့ရလာရပါပြီခင်ဗျာဒီသတင်းကတော့တက်တွင်းနဲ့ပတ်သက်ပြီးတော့မှအတွင်းသတင်းနဲ့ရရှိထားတဲ့သတင်းကိုပြောပြခြင်းပဲဖြစ်ပါတယ်ခင်ဗျာဒီမိုးဆိုးနဲ့ပတ်သက်ပြီးတော့မှတိုက်ပွဲကပြင်းထန်နေဆိုတဲ့သတင်းကိုရရှိထားပါတယ်တရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်တပ်ဘက်ကနေပေါ်မှာတန်ကြပ်ကကားများအုံပြုပြီးတော့မှထိုးစစ်ဆင်လဲတရားဝင်အကြမ်းဆက်ကောင်စီဘက်ကနေပြီးတော့မှရှစ်ဦးထက်မနည်းတေဆုံးပါတယ်ခင်ဗျာကျင်းပြည်နယ်ဒီမော့ဆိုးနယ်လိုက်ကွန်မြို့လိုမှာတရားဝင်အကြမ်းဆက်ကောင်စီတပ်တွေဟာဆိုလို့ရှိရင်တော့အင်အားအများပြားတုံးလာတာကိုမြေပြင်အနေအထားမှာတွေ့ရပါတယ်ထိုးစစ်ဆင်နာတွေကိုလည်းတွေ့ရတယ်ပြင်တန်ချက်ကကားတွေကိုကအဆအသုံးပြုလာပါတယ်တရားဝင်အကြမ်းဆက်ကောင်စီဘက်ကနေပြီးတော့မှရှစ်ဦးထက်မနည်းတေဆုံးပါတယ်ကျင်းပြည် People Different Forest KPDF ထံကနေပြီးတော့မှဒီသတင်းအရင်းအမြစ်တွေကိုကျွန်တော်တို့သိထားရတာဖြစ်ပါတယ်ယနေ့နက်နက်၄နာရီ45မိနစ်ကနေပြီးတော့မှစပြီးတော့မှအကြမ်းမဲ့စစ်ကောင်စီတပ်များကတော့6မိုင်နဲ့ဒေါ်ပုတ်စီကျွော်ကိုလက်နက်ကြီးများနဲ့သူတို့တွေဘက်ကနေပြီးတော့မှစတင်ပြီးတော့မှပြစ်ခတ်တိုက်ခိုက်တာတွေလုပ်ပါတယ်။နက်နက်၈နာရီခွဲမှာအချိန်ကနေစတင်ပြီးတော့မှပြည်သူ့ကာကွယ်ပူးပေါင်းတပ်များနဲ့ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တဲ့ဆိုတဲ့အကြောင်း KPDF ကနေပြီးတော့မှတရားဝင်သတင်းကိုထုတ်ပြန်ထားပါသေးတယ်ခင်ဗျာ။တိုက်ပွဲအတွင်းမှာအကြမ်းမဲ့စစ်ကောင်စီတပ်များဆိုလို့ရှိရင်တော့လက်ရှိအချိန်မှာအထင်ရှားပါတယ်ခင်ဗျာ။ဖိုက်ကောမှာတန်ကြပ်က3စီအပါဝင်အင်အားအပြည့်ပါစစ်သုံးကားတွေ2စီနဲ့ပေါ့နော်စစ်ကူရီယာထပ်မံပူဆောင်နေရတယ်လို့သိရပြီးတော့မှညနေ4နာရီအထိကိုတပ်ပွဲတွေဆက်လက်ပြီးတော့မှပြင်းထန်ခဲ့ပါတယ်ပြည်သူနေအိမ်ရှင်းလုံးအထိမီးလောင်ပျက်စီးမှုတွေရှိခဲ့တဲ့အပြင်အစိုးရတပ်ပွဲမှာအကြမ်းမဲ့စစ်ကောင်စီတပ်တွေဘက်ကနေ10ဦးထက်မနည်းတေဆုံးပြီးအများအများဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်လက်ရှိအချိန်မှာအကြမ်းမဲ့စစ်ကောင်စီတပ်မှာဒေါ်ပုစီအနီးတစ်ဝိုက်မှာအင်အားအများပြားဖြည့်တင်းနေရှိပြီးတားလုံးအင်အားများဖြင့်မြေပြင်အသာစီးယူထားရင်ပြင်ဆင်ထားတယ်လို့ဒေတာကန်ဒီရဲ့ပြောကြားချက်အရမြေပြင်အနေအထားသတင်းတွေကိုဒါကင်းနီပြည်နယ်ဒီမော့ဆိုလိုက်ကော်နဲ့ပတ်သက်ပြီးတော့မှရရှိထားတဲ့သတင်းတွေကိုအခုစပီအောင်လုပ်ပေးကြတာဖြစ်ပါတယ်ခင်ဗျာဒီဇင်ဘာကတော့တရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်တပ်ကိုတွန်လှန်ပြီးမှတပိတ်စစ်ကြောင်းယနေ့ဇန်နဝါရီလ6ရက်နေ့မှာဒါဆက်လက်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့ရင်းမှပြန်မှလည်းတရားမဝင်အကြမ်းမဲ့စစ်အာဏာရှင်နဲ့ပတ်သက်ပြီးဆန္ဒပြတဲ့တပိတ်တွေယနေ့ဇန်နဝါရီလ6ရက်နေ့မှာအောင်မြင်ခဲ့ပါတယ်အခုချိန်မှာကမ္ဘောဒီးယားနဲ့ကမ္ဘောဒီးယားမြန်မာအရေးကိစ္စနဲ့လူမိုက်ဆက်ဆံပြုမှုတွေဆိုတဲ့ကိစ္စနောက်တရားမဝင်အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်နေတဲ့အာဆီယံဥက္ကဋ္ဌအသစ်ဆိုတဲ့အကြောင်းနဲ့ပတ်သက်တဲ့ဟာတွေအားလုံးကိုအသေးစိတ်စပီအောင်ဆက်ပြီးတော့မှလုပ်ပေးမှာဖြစ်ပါတယ်ခင်ဗျာ2020နဲ့နှစ်ခုနှစ်မှာအရှေ့တောင်အာရှနိုင်ငံများအသင်းအာဆီယံဥက္ကဋ္ဌရာထူးကိုရယူထားတဲ့ကမ္ဘောဒီးယားနိုင်ငံကပြင်ဆင်နေတဲ့အချိန်အတွင်းမှာပဲတရားမဝင်အကြမ်းမဲ့စစ်ကောင်စီအစိုးရအာဆီယံတာဝန်အတွင်းမှာလက်ခံရဝင်ကြီးချုပ်ဟွန်ဆန်ကမျှော်မှန်းမှုပါဆိုလို့ရှိရင်တော့အဖွဲ့ဝင်အများစုနဲ့သဘောထားတွေဟာလက်ရှိအနေအချင်းအထားမှာကွဲလွဲမှုတွေဖြစ်ပေါ်နေရှိနေပါတယ်ခင်ဗျာမြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်တရားမဝင်အကြမ်းမဲ့စစ်ကောင်စီအာဏာသိမ်းမှုဖြစ်ပွားပြီးကလေးကအာဆီယံနိုင်ငံအများစုဟာဆိုလို့ရှိရင်တော့စစ်အစိုးရကိုပြစ်တင်ဝေဖန်ခဲ့ကြပြီးတော့မှယခုနှစ်အစောပိုင်းမှာအာဆီယံအဖွဲ့နဲ့၎င်းတို့သဘောတူညီမှုရယူထားတဲ့ငြိမ်းချမ်းရေးအစဉ်အလာကိုအကောင့်တွေပေါ်တဲ့အခါမှာ
လုံလောက်တဲ့တူးတက်မှုများမရရှိခဲ့တာတွေအတွက်အောက်တိုဘာလအထိမှကျင်းပတဲ့အာဆီယံထိပ်သီးညီလာခံနဲ့နိုဝင်ဘာလမှကျင်းပခဲ့တဲ့အာဆီယံတရုတ်ထိပ်သီးညီလာခံကိုမြန်မာနိုင်ငံအားတက်ရောက်ခွင့်မပေးဘဲနဲ့ပိတ်ပင်ခဲ့ကြတယ်လို့ကျွန်တော်တို့သိရပါပါတယ်ခင်ဗျာ။ဒါပေမဲ့အခြားအာဆီယံနိုင်ငံများကသူတို့ရဲ့စိုးရိမ်မှုကိုထုတ်ပေါ်ပြောကြားနေတဲ့ကြားကပဲဒီတမရော်ဆိုပြီးမှခေါ်ပေါ်တဲ့မြန်မာစစ်တပ်နဲ့ပူးပေါင်းဆောင်ရွက်ခြင်းဟာအကောင်းဆုံးရှိလုပ်ငန်းစဉ်ဖြစ်တဲ့ဆိုတဲ့အကြောင်းဟွန်စင်ကအခုအချိန်ဒီကိုစော်အောင်ပြီးတော့မှတရားမဝင်အာဆီယံအသံပိုင်းတွေကြားမှာလှုံ့ဆော်စီလီယုံမှုတွေကိုလှုပ်တရားမဝင်လှုပ်ဆောင်နေတယ်လို့သိရပါတယ်ခင်ဗျာပူးပေါင်းဆောင်ရွက်ရဲ့ပထမခြေလှမ်းဖြစ်ဒီဟွန်စင်ဟာဆိုလို့ရှိရင်တော့ဒီတရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်အစိုးရကခန့်ထားတဲ့နိုင်ငံသားရေးဝန်ကြီးဥပနမောင်လွင်နဲ့ဖနားပင်မျိုးနယ်မှာဒီဇင်ဘာလ9ရက်နေ့ကတရားမဝင်ပဲနဲ့သူတို့တွေ့ဆုံခဲ့ကြပါတယ်ခင်ဗျာဒါအတူတရားမဝင်အာဏာသိမ်းကောင်းဆောင်အကြမ်းဖက်မရောက်လိုက်အပဝင်တရားမဝင်အကြမ်းဖက်စစ်ဘက်ထိတ်တန့်ခေါင်းဆောင်များနဲ့တွေ့ဆုံမှုအတွက်လာမယ့်2020အခုပေါ့နော်2020ခုနှစ်မှာမြန်မာနိုင်ငံကိုအလဲပတ်လာမယ်ဆိုတဲ့အစီအစဉ်တွေကိုလည်းသူတို့တွေကကြိုတင်ချထားခဲ့ကြတာဖြစ်ပါတယ်ခင်ဗျာမြန်မာအရေးအာဆီယံချင်းကမှုဟာကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှင်တော့ထူးထူးခြားခြားအောင်မြင်မှုကြီးတခုမဟုတ်တော့ညာလည်းပဲပေါ့နော်အသေးစားအောင်မြင်မှုတွေလည်းရှိရဆိုတဲ့အကြောင်းနောက်တစ်ခုကအာဆီယံအစည်းအဝေးများကိုမြန်မာနိုင်ငံရဲ့တက်ရောက်ခွင့်ကိုကန့်သက်ခဲ့ခြင်းဖြစ်တဲ့ဆိုတဲ့အကြောင်းဒေသအတွင်းလူအခွင့်အရေးအားပေးကူညီတဲ့ကွန်ရက်တခုအဖြစ်လူအခွင့်အရေးဆိုင်ရာအာဆီယံပါလီမန်အဖွဲ့တွေက EPHR ဥက္ကဋ္ဌ Charles Santiago ကနေပြီးမှပြောပါရခင်ဗျာဒါပေမဲ့အခုကတော့ဟွန်ဆန်ကအဲ့ဒီချင်းကမှုကိုဖျက်ဆီးဖို့ကြိုးပမ်းနေတယ်လို့ကျွန်တော်တို့လက်တွေ့ညီပြင်းအနေထားတရင်အရာတည်ထားရပါလိမ့်ခင်ဗျာအဲ့တော့ဟွန်စင်အားဆိုလို့ရှိရင်တော့ဒီစူးစမ်းမှုတွေကိုလုံးဝအောက်ပြန်မှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့ဟွန်စင်နဲ့ပတ်သက်တဲ့ page ရဲ့အောက်မှာဒီနေ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကမြန်မာနိုင်ငံရဲ့အခြေအနေတွေနဲ့ပတ်သက်ပြီးဟွန်စင်နဲ့ပတ်သက်ပြီးတော့မှလုံးဝ against ဖြစ်နေတယ်ဆိုတဲ့အကြောင်းတွေကိုတွားရောက်ပြီးတော့မှ comment ပေးပြီးတော့မှဆန္ဒအောင်မြင်စွာပြသနိုင်ခဲ့ကြပါတယ်အဲ့တော့ဒီချိန်မှာလဲဟွန်စင်လဲမြမအရေးနဲ့ပတ်သက်ပြီးတော့မှတော်တော်လေးသူစဉ်းစားနေမှာဖြစ်ပါတယ်။ဟွန်စင်ကိုလဲကမ္ဘာကုလသမဂ္ဂကတာဝန်ရှိတဲ့သူတွေကထောက်ထောက်ကြည့်နေတဲ့အပြင်ကမ္ဘာအင်အားကြီးနိုင်ငံတွေကလဲဟွန်စင်ရဲ့ရည်တည်ချက်နဲ့လှုံ့ဆော်ချက်တွေကိုထောက်ထောက်ကြည့်နေပါတယ်။အဲ့တော့အကြမ်းမဲ့စစ်ကောင်စီတရားမဝင်အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းမဲ့ကိစ္စတွေကိုသူတို့တွေဟာအဲဘယ်လိုပြောမလဲမတင်ငါပွဲရလှုံ့ဆော်တာတွေကိုချက်ချင်းတွေးလို့ရှိရင်တော့ဟွန်စင်လဲနားကားမှာဖြစ်ပါတယ်။မြန်မာရှိနေတဲ့ကြေးရွာတရွာကပြည်သူများက PDF တပ်ဖွဲ့ကိုလက်နက်တပ်ဆင်ဖို့တဲ့လက်ဝဲရန်နာတွေကိုချီယူပြီးတော့မှငွေကျပ်သိန်း80ကျော်လှူဒါန်းပါတယ်ခင်ဗျာအဲ့တော့ဒီယာကဒီလိုနော်အဲ့တော့နေသိမြမာမှာလည်းမိဘပြည်သူတယောက်ကနေပြီးတော့မှလက်ဝဲရန်နာတွေပို့ထားတာရှိပါသေးတယ်အဲ့တော့တရက်ကြာလို့ရှိရင်ဒါကျွန်တော်ပြပါမယ်နော်အဲ့တော့ဒါကတော့မြိုင်မှာရှိတဲ့ကျွရတရားကပြည်သူများကပြည်ရဲ့တပ်ဖွဲ့ကိုလက်နက်တပ်ဆင်ရဲ့လက်ဝဲကြရနာများချစ်လူပြီးတော့မှငွေကျပ်သိန်း80ကျော်လှူဒန်းထားပါတယ်။မကွေးတိုင်းမြိုင်မြို့နယ်မှာရှိတဲ့ကျွရတရားကပြည်သူတွေများပေါ့နော်ဒီမြိုင်မှာရှိနေတဲ့ပြည်ရဲ့တပ်ဖွဲ့ကိုလက်နက်တပ်ဆင်ရဲ့အတွက်လက်ဝဲကြရနာများနဲ့ငွေကျပ်သိန်း80ကျော်လှူဒန်းခဲ့တယ်ဆိုတဲ့အကြောင်းဒါမြိုင်မှာရှိနေတဲ့တာဝန်ရှိတဲ့သူကပြောပြခဲ့ပါတယ်။တော်လန်ကြီးရဲဘော်တွေအတွက်ငကတ်1000ငွေအကုန်ချစ်တဲ့ရွာဖြစ်ပါလေခင်ဗျာလေးစားရပါလေတော်လည်းစိတ်တက်စစ်ကြုံဘဝကနေလွတ်မြောက်လို့စိတ်ဘလောက်ထိပြင်းထန်တယ်လဲဆိုတာကိုဒါကိုကြည့်လို့ရှင်ကျွန်တော်တို့သိနိုင်ပါတယ်အဲ့တော့ကျွန်တော်တို့တွေအားလုံးကလေးစားစွာမှတ်တမ်းဂုဏ်ပြုညွှတ်ပါတယ်အဲ့ဒီရွာကရွှေငွေလက်ဝတ်ရတနာနဲ့ငွေသားသိန်း80နီးပါးအလူခံလို့ရခဲ့ပါတယ်ပြည်ရဲ့တပ်ဖွဲ့တာဝန်ရှိတဲ့သူတို့ကနေပါမှဒီအကြောင်းတရားနဲ့ပတ်သက်ပြီးတော့ပြောပြလာပါလိမ့်ခင်ဗျာမန္တလေးမှာရှိနေတဲ့တန်ခါတမကတပိတ်စစ်ကြောင်းမှာရှိနေတဲ့ဆရာတော်ရီကိုရိုင်းဒါအကြမ်းမဲ့စစ်ကောင်စီတုံးလည်းညာတပိတ်ကိုဆက်လက်ပြောမှပြည်လို့ပါတယ်။ကဏီမှာဆိုလို့ရှိရင်တရားမဝင်အကြမ်းမဲ့စစ်ကောင်စီနဲ့တွေ့ဆုံရင်လာရောက်မဲ့ကမ္ဘောဒီးယားဝန်ကြီးချုပ်စစ်အာဏာရှင်ကမ္ဘောဒီးယားဝန်ကြီးချုပ်အာဏာရှင်ဟွန်ဆန်ရဲ့ဓပုံကိုမီးရှို့ပြီးတော့မှခြေတက်ဆန္ဒပြမှုတပိတ်တွေယခုညပိုင်းအထိကိုဆက်လက်ပြီးတော့မှပြည်လို့ပါတယ်။မဟုတ်ရမှာဆိုလို့ရှိရင်တော့တရားမဝင်အကြမ်းမဲ့စစ်ကောင်စီမဲအောင်လိုင်းကိုကူညီနေတဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကိုစန့်ကျင်တဲ့ဆန္ဒပြမှုတပိတ်ဒီယနေ့တနေ့လုံးမဲ့ဇန်နဝါရီလ6ရက်နေ့မှာအောင်မြင်စွာပြုလုပ်နိုင်ခဲ့ပါတယ်ခင်ဗျာ။လေးကီကော်နဲ့ဖယူဆိုမိုမှာပြည်သူများကိုလူမဆွမ်းစွာနော်ကျူးလွန်လာတဲ့အကြမ်းမဲ့စစ်ကောင်စီလုပ်ရက်တွေကို PPSD ကပြင်းထန်စွာကန့်ကွက်ရှုတ်ချထားပါတယ်။
နိုင်ငံပြည်ထနာတွေကိုနိုင်ငံဆွေးနွေးခြင်းဖြင့်အပြေရှာဖို့ရန်အတွက်တိုင်းနာလက်နက်ကိုင်စစ်ဘွဲ့ပေါင်းစုဖွဲ့စည်းထားတဲ့ PPSD ဘွဲ့ကယနေ့ဇန်နဝါရီလ6ရက်နေ့မှာကြေညာချက်ကိုထုတ်ပြန်ထားပါတယ်2020နဲ့တခုနှစ်ဒီဇင်ဘာလအတွင်းမှာဖြစ်ပွားခဲ့တဲ့ကရားပြည်နယ်ဘူးဆိုကိစ္စလိဂိတ်ကိုငိမ့်ချင်းမျိုးတိကိစ္စနဲ့ဒေသအသီးသီးရှိအမျိုးသမီးများကလေးများနဲ့တချို့ရွယ်များအပါအဝင်အရတားများပေါ်အကြမ်းမဲ့စစ်ကောင်စီရဲ့လူမဆန်ကျူးလွန်မှုတွေကိုပြင်းထန်စွာကန့်ကွက်ရှုတ်ချလျက်ရှိပါတယ်ငိမ့်ချင်းလုပ်ငန်းစဉ်ဦးဆောင်တဲ့အဖွဲ့ PPSD အစည်းအဝေး23မြင်းဆောင်20နှစ်ဖော်ပြချက်ကိုကြည့်လို့ရှိရင်တော့2020နဲ့တခုနှစ်မှာနိုင်ငံရေးပြဿနာများကိုနိုင်ငံရေးနည်းနဲ့မပြေရှင်းမဲ့အင်အားသုံးပြေရှင်းတဲ့အတွက်ပြည်သူများတည်ဆုံခြင်းဒုက္ခမျိုးစုံရောက်ခြင်းစီးဝါရေးလူမှုစီးဝါရေးနှိမ်စင်ခြင်းလူငယ်များအနာဂတ်ပျောက်ခြင်းတို့ကိုဝန်းနေတယ်ဆိုပြီးမှဖော်ပြထားတာကိုတွေ့ရပါတယ်2020နဲ့နှစ်မှာလွတ်လပ်တဲ့ငြိမ်းချမ်းတဲ့ဒီမိုကရေစီအရသာပြန်ခံစားနိုင်ရင် Federal Democracy ပြည်ထောင်စုတည်ဆောက်ရေးပါဝင်ရန်အတွက်ထုတ်ပြန်ချက်လည်းပါထားပါတယ်အဲ့တော့နိုင်ငံတကာအပါအဝင်အဖွဲ့အစည်းများကုလသမဂ္ဂကိုယ်စားလှယ်များအာဆီယံနိုင်ငံအပါအဝင်နိုင်ငံတကာဂျောင်းဝင်စည်းစုံမှုကိုလက်တွေ့ကျကျဆောင်ရွက်နိုင်ရန်ကြိုးပမ်းသွားမယ်လို့PBSD ရဲ့ထုတ်ပြန်ချက်ကိုတွေ့ရပါတယ်။ဒါပေမဲ့ PBSD ရဲ့ထုတ်ပြန်ချက်ကနည်းနည်းလေးနောက်ကျနေသေးတယ်လို့ပြောချင်ပါတယ်။အဲ့တော့ PBSD ကစာရီပါတွေထုတ်ပြန်တာဒီတက်နည်းနည်းလေးစောတင်ပါတယ်လို့ပြောချင်ပါတယ်နော်။ဘာကြောင့်လဲဆိုတော့ PBSD ကတနိုင်ငံလုံးအပြည့်ခန့်သဘောတူညီချက်စာအဲ့ဒီလိုမျိုးဟာတွေကိုအဖွဲ့အစည်းကိုဖွဲ့စည်းထားတာတကယ်ဆိုလို့ရှိရင်တော့အမြဲတမ်း PBSD ကလှင်လှင်မြန်မြန်နဲ့ထုတ်ပြန်တင်ပါတယ်။အခုဆိုလို့ရှိရင်တော့နည်းနည်းနောက်ကျတယ်လို့ခံစားရတယ်နော်။အဲ့တော့ PBSD မှာရှိနေတဲ့တာဝန်ရှိလူကြီးများကမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့မှစာရီကိုထုတ်ပြန်လို့ရှိရင်လှင်လှင်မြန်မြန်နဲ့ထုတ်ပြန်တင်တယ်ဆိုတဲ့အကြောင်းကိုလည်းအကြံပြုလိုက်ပါတယ်ခင်ဗျာ။ Chat to Lesson Young KRF ကဖောက်ခွဲတိုက်ခိုက်လိုက်တယ်လို့နန်းစီရံဝန်ထမ်းတူလည်းတရားရပါတယ်။မွန်ပြည်နယ် Chat to မြို့နယ်မှာမြို့နယ် Lesson Engineer Young ကိုယနေ့ဇန်နဝါရီလ6ရက်ညနေ 4:03 မိနစ်မှာ Chat to တော်လိုင်းအင်အားစု KRF ကနေတော့မှအောင်မြင်စွာဖောက်ခွဲတိုက်ခိုက်ပြီးရုံးတက်မှရှိနေတဲ့နန်းစီရံဝန်ထမ်းတူတန်းရရှိသွားတယ်လို့သတင်းရသိရပါပါတယ်ခင်ဗျာ။ချိုက်ထုမျိုးနဲ့အတွင်းမှာနေထိုင်နေကြတဲ့ပြည်သူများကမီတာခအစမတန်အနိုင်ကျင့်ကောက်ခံနေရပါတယ်။ချိုက်ထုလက်စစ်ရုံးကိုချိုက်ထုပကပဦးဆောင်တဲ့တော်လိုင်းအင်အစုဖက်က KRF ကနေဖောက်ခွဲတိုက်ခိုက်ခဲ့ပါတာပါ။အဲ့တော့မီတာခတွေဆက်လက်ကောက်ခံနေမယ်ဆိုလို့ရှိရင်တော့ပြည်နယ်လက်စစ် DE ဦးဝင်းဘုံနဲ့ချိုက်တူလက်စစ် AE အပောင်ဝင်လက်စစ်ဝင်တဲ့မြိုင်အတက်အအနေကိုလုံးဝအမှတ်ခံတော့မှာမဟုတ်ဘူးဆိုတဲ့အကြောင်း TRF တာဝန်ခံကညီပြမတရားဝင်ထုတ်ပြန်ထားပြီးသွားပြီးဖြစ်ပါတယ်ခင်ဗျာဒါကတော့ချိုက်တူနဲ့ပတ်သက်ပြီးတော့မှသတင်းဖြစ်ပါတယ်တော်လိုင်းအတွက်ငွေကျပ်သိန်း 8,000 ရရှိရေးစီမံချက်အတွက်အလူခံမှု click to donate ကစတင်ပြီးတော့မှလှူဆောင်နေပါပြီခင်ဗျာနိုင်ငံပေါင်း15နိုင်ငံမှာပါဝင်လှူဒါန်းနိုင်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာတရားဝင်အကြမ်းစစ်ကောင်စီတော်လှန်ရေးအတွက်ပြည်သူအပါအဝင်အများစုလူနိုင်ရေးအတွက်စောင့်ရနေတဲ့ click to donate ကတော်လှန်ရေးအတွက်ထောက်ပံ့ရေးပုံမလုံဆောင်နိုင်ဖို့အတွက်သိန်း 8,000 ရရှိရေးစီမံချက်ကိုဇန်နဝါရီလ3ရက်နေ့ကနေပြီးမှ10ရက်နေ့အတွင်းမှာတပတ်တိတိပြည်ပနိုင်ငံပေါင်း15နိုင်ငံအပြင်နိုင်ငံတကာငွေလွှဲများနဲ့ပါလူနိုင်ငံရေးလုံဆောင်ထားတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာတပတ်အတွင်းမှာပဲသိန်း 8,000 ရရှိရန်မျှော်မှန်းထားသလိုညွန်မှန်းထားတဲ့အတိုင်းရရှိပါကအကြမ်းစစ်ကောင်စီကိုတိုက်ခိုက်ရမယ်စီရေးအတွက်အသုံးဝင်ပြီးဆိုတဲ့အကြောင်းရရှိတဲ့အလူငွေတွေကိုအဖွဲ့နှစ်ဖွဲ့ထံကိုထိရောက်စွာပေးပို့သွားမယ်လို့ click to donate အဖွဲ့ကပြောပါတယ်အဆိုပါ project ကို people even in Myanmar we love အဖွဲ့တို့နဲ့ပူးပေါင်းပြီးတော့မှာပေါ့နော်ဒါကျွန်တော်တို့စောင့်ရက်သွားမယ်လို့သိရပါတယ်အဲ့တော့ကဘာအနှက်မှပါဝင်လှူဒန်းလူလူတွေအတွက်ကိုလည်းလင့်နေလဲချပေးထားသလိုဘဏ်အကောင့်လင့်နေလဲရယူနိုင်တဲ့စနစ်တွေကစဒါ click to donate ကနေပမာစီစဉ်ထားတယ်ဆိုတာကိုတွေ့ရပါတယ်ခင်ဗျာ Raikon မြို့မှာတိုက်ပွဲအကြမ်းမဲ့စစ်ကောင်စီတပ်အထိနာပါတယ်နေအိမ်တချို့လည်းမီးစုဖျက်ဆီးခံလိုက်ရပါတယ်ခင်ဗျာကင်းပြင်းတဲ့ Raikon မြို့မိုင်းလုံးရက်ွက်နဲ့ပန်းကန်ကြက်ကွက်များအတွင်းမှာယနေ့ဇန်နဝါရီလ6ရက်နေ့နက်10နာရီခွဲကနေစတင်ပြီးတော့မှတရားမဝင်အကြမ်းမဲ့စစ်ကောင်စီတပ်တွေနဲ့ကင်းနီပူအောင်တပ်ဖွဲ့တွေကြားမှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးတော့မှတရားမဝင်အကြမ်းမဲ့စစ်ကောင်စီတပ်ဘက်ကအထိနာခဲ့ပြီးတော့မှ Raikon နဲ့ဒီမော့ဆိုကြားမှာ9မိုင်6မိုင်ရှိပြည်သူနေအိမ်အချို့တရားမဝင်အကြမ်းမဲ့စစ်ကောင်စီတွေကရရဆက်ဆက်မီးရှို့ဖျက်ဆီးသွားတယ်လို့သတင်းရရှိထားပါတယ်ယနေ့ Raikon မှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာ KDF KNDF နဲ့generation z 21 like တော့ဖက်များကပူပါမလို့တရားမဝင်အကြမ်းစစ်ကောင်စီတက်ကိုတိုက်ခိုက်ခဲ့ပါလေခင်ဗျာ
ကင်းဒီဒီမိုကရက်တစ်ဖရန့်ကလည်းဒီသတင်းနဲ့ပတ်သက်ပြီးတော့မှထုတ်ပြန်ထားပါပြီခင်ဗျာ။ထိုက်ပွဲဖြစ်တဲ့အခါမှာမိုင်းလုံးနဲ့ပတ်ကန်ရောက်ွက်များအတွင်းတို့တရားမဝင်အကြမ်းဆက်ကောင်စီတွေကလက်နက်ကြီးတွေနဲ့ပြစ်ခတ်မှုကြောင့်ပြည်သူတို့ကြီးစံထိမှန်ပြီးတော့မှဒဏ်ရာရတယ်လို့နေအချို့ပျက်စီးခဲ့တဲ့အပြင်လိုက်ကော်ဒီမိုဆုကားလမ်းပေါ်ရှိ9မိုင်6မိုင်ရှိနေတချို့လည်းတရားမဝင်အကြမ်းဆက်ကောင်စီဘက်ကနေတို့မှအဲရွေးချက်မဲ့အတိတ်ပဲမင်းနေပေါ့နော်မိရှုဖြက်စီးခဲ့တယ်ဆိုတဲ့သတင်းတွေကိုလည်းသိရပါတယ်ခင်ဗျာတိုက်ကြီးနဲ့ပတ်သက်ပြီးတော့သိရတဲ့သတင်းကတော့တိုက်ကြီးမှာတရားမဲ့အကြမ်းစစ်ကောင်စီတပ်ကငါးအိမ်စုရွာကိုအဲစင်းဝင်ရောက်စစ်ဆီးတဲ့အခါမှာတကားမဖွင့်ပြတဲ့အတွက်ကြောင့်စစ်ရောကတဲ့ဥထိန်လေးကိုပြစ်တက်ပြီးတော့မှအလောင်းကိုယူသွားတယ်ဆိုတဲ့သတင်းကိုသိရပါတယ်ဒီသိရတဲ့သတင်းလေးကိုလည်းကျွန်တော်တို့အသေးစိတ်စပီအောင်လုပ်ပေးပါမယ်ခင်ဗျာရန်ကုန်တိုင်းတိုက်ကြီးမြို့နယ်ရှမ်းဘတ်သုံးလမ်းငါးအိမ်စုကျွာကိုစနေဝိုင်လ9ရက်နေ့ညနေပိုင်းမှာတရားမဝင်အကြမ်းဖက်စစ်ကောင်စီကအဲစင်းတွေကိုတရားမဝင်ဝင်ရောက်စစ်ဆီးတဲ့အခါမှာစစ်ရောကတဲ့ဥထိန်လင်းကအိမ်တကားမဖွင့်ပေး၍ပြစ်တက်ပြီးတော့မှအလောင်းကိုတရားမဝင်ယူဆောင်သွားတဲ့ဆိုတဲ့အကြောင်းဒေသခံပြည်သူတွေရဲ့ပြောကြားချက်အရကျွန်တော်တို့သိရပါတယ်ခင်ဗျာတရားမဝင်အကြမ်းဖက်စစ်ကောင်စီတရင်ပေးတတ်မှတ်ခံထားသူဇင်မင်းဝေကိုစနေဝိုင်လ9ရက်နေ့မှာအမည်မသိတဲ့တမားတွေကပြစ်ခတ်တိုက်ဖြတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတရားမဝင်အကြမ်းဆက်ကောင်စီကငါးအိမ်စုကြီးရောက်ကိုဝင်ရောက်အဲစင်းနေစစ်ဆီးခဲ့တယ်လို့သိရပါတယ်ခင်ဗျာဇင်မင်းဝေကငါးအိမ်စုကြီးရောက်မှာနေပြီးတော့မှသူအသက်ခံရတာရှမ်းဘတ်သုံးလမ်းမှာအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှငါးအိမ်စုကြီးရောက်ကိုတရားမဝင်အကြမ်းဆက်ကောင်စီကအဲစင်းဝင်ရောက်စစ်ဆီးတာကိုစေယောကတဲ့ဥထိန်လင်းနေတဲ့အိမ်လဲရောက်တော့ဥထိန်လင်းကတကားမဖွင့်ပေးတဲ့အခါမှာတကားကိုရိုက်ချိုးပြီးတော့မှတရားမဝင်အကြမ်းမဲ့စစ်ကောင်စီဘက်ကပြစ်တက်ပြီးဥထိန်လင်းကတယောက်တည်းနေတာလူပြိုကြီးအလောင်းကိုလည်းယူသွားတယ်လို့ဒေသခံပြည်သူတွေကပြောပြလာပါတယ်ခင်ဗျာဥထိန်လင်းရုပ်အလောင်းကိုတရားမဝင်အကြမ်းမဲ့စစ်ကောင်စီဘက်ကလက်ရှိအချိန်မှာကြီးရွာအတွင်းတို့လမ်းရောက်ပို့ဆောင်ခြင်းကိုအခုချိန်ထိမရှိသေးဘူးလို့သိရပါတယ်ခင်ဗျာတောင်ကိုရီးယားမှာဒေဂူဆီယာရောကိုရမ်ဦးဆောင်ပြီးတရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်တပ်အလို့မရှိဘူးဆိုတဲ့ကြောင်းဆန္ဒပြမှုတပိတ်တွေဆက်လက်ပြီးတော့မှအောင်မြင်ခဲ့ပါတယ်ဒီနေ့ဇန်နဝါရီလ6ရက်နေ့မှာလဲမန္တလေးမှာရှိနေတဲ့တန်ခါတမကတပိတ်စစ်ကြောင်ဆရာတော်ကြီးကိုရံဦးဆောင်ပြီးတော့မှတရားမဝင်အကြမ်းဖက်စစ်ကောင်စီကိုတော်လှန်လှုပ်ရှားမှုတပိတ်ကြီးဆက်လက်အောင်မြင်ခဲ့ပါတယ်။တရားဝင်အကြမ်းဖက်စစ်ကောင်စီခေါင်းဆောင်များနဲ့တွေ့ဆုံရင်းလာရောက်မဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်မြန်မာပြည်မှာအလို့မရှိဆိုတဲ့ကြောင်ကြွေးကြော်တန်းတွေကိုမန္တလေးမှာရှိနေတဲ့စူပေါင်းတပိတ်တွေကစူပေါင်းပြီးတော့မှခြိတဲ့ဆန္ဒပြမှုတပိတ်ကြီးဇန်နဝါရီလ6ရက်နေ့မှာအောင်မြင်စွာပြုလုပ်နိုင်ခဲ့ကြပါတယ်ခင်ဗျာ။မုံရမှာဆိုလို့ရှိရင်လည်းတရားမဲ့အကြမ်းမဲ့စစ်ကောင်စီကိုအာမပီးတဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်နဲ့ပတ်သက်ပြီးမြမမီကနေလုံးဝအလူမရှိဘူးဆိုတဲ့အကြောင်းခေါင်းစဉ်နဲ့တက်ပြီးတော့မှကမ်ပိန်းတွေဒီနေ့ပြုလုပ်ခဲ့ကြပါတယ်ခင်ဗျာမုံရအမြင့်လမ်းမှာလည်းတရားမဲ့အကြမ်းမဲ့စစ်ကောင်စီနဲ့တွေ့ဆုံမဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်တပ်ပုတ်ကိုမီးရှို့ပြီးချီတက်ဆန္ဒပြတဲ့တပိတ်တွေအောင်မြင်ခဲ့ပါတယ်ကင်းမော့ချောင်းမှာလည်းအထက်တန်းချောင်းပောက်ကွဲမှုဖြစ်တယ်လို့ကီKRF လုံးဆောင်ချက်မဟုတ်ဘူးဆိုတဲ့အကြောင်းစစ်ကောင်စီလက်ပါစီပြူစောတီလက်ချက်ဖြစ်နိုင်တယ်ဆိုတဲ့အကြောင်းသိရပါတယ်။ချိုက်တူတော်လိုင်းအင်အားစု PDF များ LPDF များ UG များစစ်ပေါ်မှုများဖွဲ့စည်းထားတဲ့စစ်အာဏာရှင်တိုက်ပွဲအဖွဲ့ဖြစ်ပြီးမှတိုက်ခိုက်မှုကို KRF ရဲ့လူမှုကွန်ရက်ကနေတစဉ်အတိအလင်းဖော်ပြသွားမယ်လို့ယင်းနေ့ထုတ်ပြန်ချက်မှာလည်းဖော်ပြထားပါတယ်ခင်ဗျာ။မန္တလေးမှာကတော့တရားမဝင်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးလာတူမဲ့ဟွန်ဆန်ကိုအကြီးအကျယ်ဆန့်ကျင်ဆန္ဒပြမှုတပိတ်တွေယင်းနေ့တော်တော်လေးပြုလုပ်ခဲ့ကြပါတယ်။လောင်းလုံးမျိုးနဲ့မှာလူသက်အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကိုအားပေးအားမြောက်ပြုလုပ်နေတဲ့ဟွန်ဆန်ကိုစန့်ကျင်တဲ့အာယုံဦးတပိတ်တွေလည်းယနေ့ဇန်နဝါရီလ6ရက်နေ့မနက်အစိုးရပိုင်းမှာအောင်မြင်စွာပြုလုပ်နိုင်ခဲ့ကြပါတယ်။လိုင်းတရာရုံရှိမှတိုင်းမှာတရားမဝင်အကြမ်းမဲ့စစ်ကောင်စီဝင်9ဦးကိုပြစ်ခတ်တာတွေဖြစ်ခဲ့တယ်လို့2ဦးသေဆုံးတယ်ဆိုတဲ့သတင်းတွေလည်းသိရပါတယ်။ရန်ကုန်တိုင်းလိုင်းတရာမျိုးနဲ့ရုံရှိမှတိုင်းမှာစိုက်ကဲနဲ့ကားတွေကိုတားဆီးစစ်ဆီးနေတဲ့အချိန်တွင်းမှာပဲတရားဝင်အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်9ဦးကိုယနေ့နေ့က9:45မိနစ်မှာဒေသကာကွယ်တပ်ဖွဲ့တွေကပြစ်ခတ်ခဲ့ပြီးတော့မှ2ဦးသေဆုံးတဲ့ဆိုတဲ့ကြောင့်ဒေသကာကွယ်တပ်ဖွဲ့ဘက်ကဒီမှာသတင်းတရားဝင်ထုတ်ပြန်ထားပါတယ်။ယနေ့နေ့က9:45မှာလိုင်းတာယာမြို့နယ်ရုံရှိမှတ်တိုင်အနီးမှာပြည်သူအားဒုက္ခပေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်9ဦးကို CGF1GN ကမိဘပြစ်တဲ့ဒေသဆိုင်ရာပြောက်ကြားတပ်ဖွဲ့ကနေပြီးတော့မှအနီးကပြစ်ခတ်တိုက်ခတ်ပြီးတော့မှအဲ့ဒီမှာအကြမ်းမဲ့စစ်သား2ဦးတေဆုံးပြီးတွန်လဲညီကိုများအောင်မြင်စွာဆုတ်ခွာလာနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာအစိုးရမစ်ရှင်အားဆိုလို့ရှိရင်တော့ရန်ကုန်တိုင်းစစ်ဒေသကိုကဲရီအဖွဲ့ရဲ့ပြန်လွှာအောင်စစ်စင်ရေးတစိတ်တပိုင်းဖြစ်ပြီးတော့မှစစ်အာဏာရှင်အမြင့်ပြတဲ့အထီးကိုဆက်လက်တိုက်ခိုက်သွားမယ်လို့ဒေသကာကွယ်တပ်ဖွဲ့တွေကတရားဝင်သတင်းထုတ်ပြန်ထားပြီးသွားပြီးဖြစ်ပါတယ်ခင်ဗျာဒီပဲရင်မှာလည်းမြန်မာနိုင်ငံမှာဟွန်ဆန်ကိုလုံးဝခြေချခွင့်မရစေရဆိုတဲ့ကြိုးကြော်တန်ရည်နဲ့အတူဇန်နဝါရီလ6ရက်နေ့မှာ
ဆန္ဒပြမှုတစ်ပိတ်တွေပြုလုပ်ခဲ့ကြပါလိမ့်ခင်ဗျာ။တဝဲမှာစစ်အာဏာရှင်စနစ်ဆန့်ကျင်တက်ကြွစွာလှုပ်ရှားပါဝင်သူကိုထွန်းဦးကိုတရားဝင်အကြမ်းဖက်စစ်ကောင်စီက1019နှစ်ရည်ရွယ်ချက်မဲ့အထိပ္ပယ်မဲ့နဲ့ချမှတ်ထားတယ်ဆိုတဲ့သတင်းကိုလည်းသိရပါလိမ့်။တနင်္သာရီတိုင်းတဝဲမြို့ပေါ်မှာရှိနေတဲ့စစ်အာဏာရှင်ဆန့်ကျင်ရေးတပိတ်လှုပ်ရှားမှုတွေမှာဦးဆောင်ပါဝင်ခဲ့တဲ့ကိုထွန်းဦးကိုပုံမှန်5ခုအတွက်1019နှစ်အမိန့်ချမှတ်လိုက်တယ်လို့သိရပါလိမ့်ခင်ဗျာ။ဒီဇင်ဘာလ30ရက်နေ့ကထောင်တွင်းတရားရုံးကနေ935ကကြီ19ဆ2မှု51 52ကကြီအဲ့ဒီပုံမှန်5ခုအတွက်1019နှစ်အမိန့်ချမှတ်ခဲ့တာဖြစ်တယ်လို့ဒဝဲနိုင်ငံရေးအကျဉ်းသားများကွန်ရက် DPPN ကလည်းထုတ်ပြန်ထားပါတယ်ခင်ဗျာကိုထွန်းကပုံမှန်9ခုနဲ့တရားစွဲခံရတာဖြစ်ပြီးတော့မှလက်ကျန်ပုံမှန်တွေဖြစ်တဲ့935ကနေ5354ည33ညနေမြန်ဆောင်34စတဲ့ပုံမှန်4ခုအတွက်ဆက်လက်တရားရင်ဆိုင်ရအောင်မှဖြစ်တယ်လို့ DPPN ရထုတ်ပြန်ကြေညာသိရပါရခင်ဗျာအသက်38နှစ်ရွယ်ကိုထွန်းဦးကတဝဲမှာပုံမှန်အများဆုံးတက်ခံရတဲ့သူဖြစ်ပြီးတော့ထောင်နဲ့အမြင့်ဆုံးကြက်ခံရတဲ့သူလည်းဖြစ်ပါတယ်ကိုထွန်းဦးကိုစက်တင်ဘာလ24ရက်ကမြို့သစ်စင်လန်းပန်းနေအိမ်မှာဒါစစ်ကောင်စီတပ်တွေကတရားမဝင်ဖမ်းဆီးခဲ့တယ်လို့သိရပါရခင်ဗျာရှင်းမပင်မြို့နယ်မှာခရိုင်တရားရုံးကိုဘုံခွဲတိုက်ခတ်ပြီးအပြန်ပြစ်အလံပြစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပါတယ်သူကြုံဘွားကလွတ်ခဲ့ပါတယ်စစ်ကြုံဘွားကရုံထွက်မှုစာရန်တွေကိုခိုင်းဆောင်ပြီးတော့မှကလေးမြို့မှာကျွန်တော်တို့စစ်အာဏာရှင်စန့်ကျင်ရေးချီတက်ဆန္ဒပြမှုပွဲတွေကိုဆက်လက်ပြုလုပ်နိုင်ခဲ့ကြပါတယ်ခင်ဗျာရှူမာနဲ့စစ်အာဏာရှင်စန့်ကျင်ဆန္ဒပြမှုပွဲတွေအောင်မြင်စွာယနေ့ဇန်နဝါရီလ6ရက်နေ့မှာပြုလုပ်နိုင်ခဲ့ပါတယ်လိုက်ကောကယန်တာယာရွာအနီးမှာစစ်ကောင်စီစစ်ကြောင်းကို KNDF ကခြုံငုံတိုက်ခိုက်တဲ့အခါမှာတရားမဝင်အကြမ်းစစ်ကောင်စီတွေဘက်က15ဦးသေဆုံးနေဆိုတဲ့သတင်းလေးကိုလည်းသိထားရပါသေးတယ်။ဒီသတင်းလေးကိုလည်းစပီအောင်လုပ်ပေးပါမယ်ခင်ဗျာ။ KNDF နဲ့လိုက်ကောမျိုးနဲ့ကယန်တာယာကျွရွာအနီးမှာအင်အား200ခန့်ပါတဲ့တရားမဝင်အကြမ်းစစ်ကောင်စီစစ်ကြောင်းကို KNDF အမျိုးသားကာကွယ်တပ်ဖွဲ့ KNDF တရင်နှစ်တပ်ပမိုင်3နော် PDFပူဝန်တပါမအဖွဲ့ကယနေ့နက်9နာရီခွဲခန့်မှာချုပ်ခုအောင်မြင်စွာတိုက်ခိုက်နိုင်ခဲ့ပါတယ်။အကြမ်းမဲ့စစ်ကောင်စီဘက်ကစစ်သား15ဦးတခါတဲ့အဲ့ဒီတိုက်ပွဲမှာတေဆုံသွားပါတယ်။နော်။အဲ့တော့ဒီနေ့မနေ့အစောပိုင်းမှာမိုးပြင်းနဲ့ဖေကွန်ဘက်ကနေပြီးတော့မှလာတဲ့စစ်ကြောင်းတစ်ကြောင်းနဲ့ဆင်းလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကို KNDF နဲ့ PDF တွေကချုပ်ခုတိုက်ခိုက်လိုက်တာဖြစ်ပါတယ်။တိုက်ပွဲက9နာရီခွဲကနေစတာ6နာရီခွဲလောက်ထိပဲကြာပါတယ်။အဲ့တော့အကြမ်းမဲ့စစ်ကောင်စီဘက်ကအနည်းဆုံး15ရောက်တော့တည်နိုင်တယ်လို့အတည်ပြုနိုင်ပါတယ်။လူနာတင်ကလေးစီနောက်စစ်ခွေးတွေရောအလောင်းတွေရောပြန်တည်သွားတယ်လို့ KNDF ရဲဘော်တူကနေပြောမှပြောပြလာပါတယ်ခင်ဗျာမူပြင်းနဲ့ဖဲကုံဘက်ကနေစစ်ကြောင်းထုတ်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုခြုံငုံတိုက်ခတ်ခဲ့တာဖြစ်ပြီးတော့မှ KNDF အထုလည်းတင်စီရမိနိုင်ခဲ့တယ်လို့သိရပါတယ်တိုက်ပွဲကပြင်းထန်နေ KNDF PDF ဘက်ကတော့အကြဆုံးမရှိပါဘူးတနတ်တော်မရလိုက်ပါဘူး KNDF တွေကအလောက်ပဲရလိုက်ပါတယ်ဟု KNDF ရဲဘော်ကနေပြောမှဆက်လက်ပြောမှပြောပြခဲ့ပါတယ်ရှင်းမပင်မျိုးနယ်နဲ့စုံချောင်းကျွရနေမှာလဲအကြမ်းမဆင်အာနာရှင်စန့်ကြီးအာယုံဥတပိတ်တွေရှင်နေအောင်မြင်ခဲ့ပါတယ်။နိုင်ငံတော်ဝက်နနက်9နာရီမှည7နာရီအတွင်းမှာအချိန်မီလက်စစ်မီပြတ်တောက်မယ်ဆိုပြီးမှတရားမဝင်အကြမ်းမဆက်ကောင်စီတွေဘက်ကကြေညာပါတယ်။မိတုံးဆက်မှုတွေကိုလည်းခြေတိုင်ရလည်းပြောပါတယ်။နော်။အဲ့တော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအကြမ်းမဆက်ကောင်စီတွေဒီလိုပဲသူတို့ကြေညာချက်တွေသူတို့ထုတ်ပြန်ပါတယ်နော်။သူတို့တတ်လုံးအုပ်ချုပ်လာခဲ့တာတတ်လုံးပြည်သူလူထုမီးဆက်သုံးနေရတဲ့အဆင်အယံကိုစင်ရစရာကောင်းတယ်နော်ဒီအကြမ်းမဲ့စစ်ကောင်စီတော်တော်လေးကိုရက်ဆက်ပါတယ်မုံရွာမှာစစ်သား3ဦးတေဆုံးပြီးမိုင်းခွဲတိုက်ခတ်မှုအပြစ်မဲ့ပြည်သူကလေးတို့ရဲ့ဖခင်ကိုကိုစာလင်းကိုတရားမဝင်အကြမ်းမဲ့စစ်ကောင်စီကခေါင်းတိပ်ပြီးပြစ်တက်သွားတဲ့ကိစ္စကြီးလည်းဖြစ်ခဲ့ပါတယ်စကိုင်းတိုင်းမုံရွာမြို့နယ်မှာစစ်သား3ဦးတေဆုံးခဲ့တဲ့မင်းရမိုင်းခွဲတိုက်ခတ်မှုအပြီးမှာအပြစ်မဲ့ပြည်သူတို့ဦးဖြစ်တဲ့ကိုစာလင်းကိုတရားမဝင်အကြမ်းမဲ့စစ်စီးတွေကလမ်းမပေါ်မှာဥကောင်တိပ်ပြီးပြောမှာပြစ်တက်သွားတယ်ဆိုတဲ့အကြောင်းဒေတာခန်ကြီးရပြောကြကြရသိရပါတယ်ဇန်နဝါရီလ9ရက်နေ့မုံရွာမြို့အာဇာနီလမ်းနဲ့အောက်တပြေလမ်းမှာမိုင်းပေါက်ကွဲမှုဖြစ်ခဲ့ပါတယ်စစ်ကောင်စီတပ်သားတွေတည်ဆုံခဲ့ရတဲ့အပြင်စစ်တပ်ကလမ်းမပေါ်မှာစံကဲပြင်းသွားနေတဲ့ကိုစားလင်းကိုလမ်းမပေါ်မှာပဲဥကောင်ကိုတိပစ်တက်ခဲ့တယ်လို့သိရပါတယ်ခင်ဗျာကိုစားလင်းမောက်တည်ဆုံနေတဲ့အချိန်မှာမျက်နှာပိပက်ချင်းကစုပ်ပြတ်တက်သွားပါတယ်အတွင်းထဲတီထူပေါက်မြင်နေရပါတယ်တရားမဝင်ချက်မဲ့စစ်ကောင်စီဘက်ကရည်ရွယ်ချက်ရှိရှိတက်ဖြတ်ခဲ့ခြင်းဖြစ်တယ်လို့အလောင်းကိုမနေ့ကညပိုင်းထိလာထုတ်ရအဲမိသားစုတွေကိုအကြောင်းကြားတာတော့သိရပါတယ်။ကိုစားလင်းရဲ့ရုပ်လောင်းကိုတော့ရှင်းနေတကြမယ်လို့သိရပါတယ်ခင်ဗျာ။လောင်းလုံးမျိုးနဲ့မှာလူတက်အကြမ်းမဲ့စစ်ကောင်စီကိုအားပေးအားမြောက်ပြုလုပ်နေတဲ့ဟွန်ဆန်ကိုစက်ကျင်တဲ့အာယုံတပိတ်တွေဆက်လက်အောင်မြင်ခဲ့ပါတယ်။ရန်ကုန်ရွှေပေါကံဘောလုံးကွင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကို 40mm ဘုံတီးလေးနဲ့ပစ်ခတ်ပါတယ်။
အဲ့မှာအကြမ်းမဲ့စစ်ကောင်စီဘက်ကစေဥထမင်းနဲ့ထိခိုက်တိုက်စုံနိုင်နေဆိုတဲ့ရုပ်တံလည်းလူမှုကွန်ရက်ပေါ်မှာပြန့်နေလာပါတယ်ခင်ဗျာ။အစိုးရမစ်ရှင်ရဆိုလို့ရှိရင်တော့ရန်ကုန်တိုင်းစစ်ဒေသကိုကဲကြီးအဖွဲ့ရဲ့ပြန်လွှားအောင်စစ်စင်ရေးတစိတ်တပိုင်းဖြစ်ပြီးတော့မှစစ်အာဏာရှင်ကအမြင့်ပြတဲ့ဒီဆက်လက်တိုက်ခိုက်သွားမည်ဖြစ်တဲ့ဆိုတဲ့ကြောင့်အသိပေးထားပါပြီခင်ဗျာ။အင်းတော့ကဲကျွရကိုတရားမဲ့အကြမ်းမဲ့စစ်ကောင်စီတွေကတိုက်လိမ်နဲ့ပုံကျဲမှုကြောင့်နေအိမ်များမီလောက်ခဲ့တယ်လို့မြို့သမီးတူဦးတေဆုံးပြီးတော့မှဒဏ်ရာရရှိတဲ့သူ3ဦးကတော့လက်ရှိအချိန်မှာပျောက်ဆုံးနေပါတယ်။တရားမဲ့အကြမ်းမဲ့စစ်ကောင်စီကအကြမ်းမဲ့ပုံကျဲတိုက်ခိုက်တဲ့အတွက်ကြောင့်နေအိမ်တချို့ပျက်စီးခဲ့တယ်လို့အိမ်မိုးတရိတ်ဆန်တွေလည်းတေဆုံးခဲ့တယ်လို့ဒေတာအရင်းခံသတင်းမြစ်တရားသိရပါတယ်ခင်ဗျာ။မြန်မာနိုင်ငံအနှံ့ကျွန်တော်တို့ယနေ့သတင်းစပိအောက်ကတော့ဒီလောက်ပါပဲခင်ဗျာ။အဲ့တော့ထပ်ပြီးတော့မှထူးခြားလာတဲ့ဟာတွေရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဆက်ပြီးတော့မှ live လွှင့်ပေးမှာဖြစ်ပါတယ်ခင်ဗျာ